အမေလူတို့တော်မှာရေးတဲ့အညာနဲ့တမဒီနေ့ကတော့အောက်ရက်မှာနှစ်ပေါင်း30လောက်ကြာအောင်သွားနေရတဲ့ကျမတူကလေးတယောက်မန္တလေးကိုတစ်ခေါက်ပြန်လာတယ်ဒါနဲ့ကျမကရောက်တုံးရောက်ခိုက်အေးအေးလူလူစကားပြောရအောင်ငါအိမ်မှာလဲထမင်းစားအောင်ဟဲ့ဆိုပြီးသူ့ကိုထမင်းခေါ်ကြွေးတယ်သူကစားလိုက်တာခေါင်းမဖော်ဘူးဘာရီနဲ့သူစားနေတယ်လဲလို့ကြည့်လိုက်တော့ကျမတို့စီကရာသီဟင်းခရမ်းချင်းဒီငပိချက်ကိုတမာရွက်ဖြုတ်နဲ့တို့မြုပ်ပြီးစားနေတာကိုကျက်သားဟင်းကလေးချက်ထားတာကိုတို့ပုံတောင်မရဘူးတမာရွက်ကဟိုမှာမစားရဘူးတော်တော်ရဲ့ဆိုပြီးတမာရွက်တည်းကြီးထမင်းနဲ့မြုပ်မြုပ်စားနေတယ်ကျမတို့အညာမတော့တမာပင်ကပေါ့သမလားဒီဇန်နဝါရီလလိုရာသီမှာတမာပင်တွေကအရွက်တွေကျွေးပြီးရွှဲနှူကလေးတွေထွက်ကြပြီးအဲ့ဒါကိုကျမတို့ကချိုးယူပြီးရေနဲ့ပြုတ်တယ်အခါရီကလေးထွက်သွားပြီးဆိုတော့ဇီးကျင်ကြီးပြုတ်ကလေးနဲ့အချင်းသက်တယ်တမာရွက်နှူချိန်မှာစည်းချင်ကြီးကလည်းပေါ်တယ်။တမာရွက်ကကားတော့အခါကိုအချင်းကလေးနဲ့တက်ပြီးမှအခါတက်တာတယ်ဟုတ်လား။ဒါပေမဲ့စည်းသည်ချင်းကလေးကစည်းနံကလေးမှုတယ်လေ။ဒါကြောင့်ကျမတို့စည်းချင်သည်မှဲ့ကလေးတွေကိုပြုတ်နူးတော့လက်နဲ့ချိန်နေပြီးရတဲ့အချင်းရေကလေးတွေရင်းနှီးဖြောပြီးသားတမာရွက်ပြုတ်ကလေးကိုနှစ်ပြီးစိမ့်ထားလိုက်တယ်။ပြီးတော့သူ့ကိုအတုအမြုပ်လှောက်စားလေးရှိပါတယ်။အောက်ရက်ကဒီအချင်းနှက်ပြီးတမာရွက်ပြုတ်ကိုတမာချင်းလို့လဲခေါ်ကြရဲ့။တမာချင်းကိုငပိချက်ငပိရေငံပြာရေနဲ့လဲတို့ချမြုပ်ကြပါရဲ့။ဒါပေမဲ့ခုလိုဆောင်းမှာခရမ်းချင်းဒီကလည်းအညာမှာပေါနေတော့ခရမ်းချင်းဒီနဲ့ငပိနဲ့အချင်းချက်ထားတဲ့ခရမ်းချင်းဒီငပိချက်ကလေးနဲ့တို့တော့ပိုးပြီးလိုက်ဖက်တယ်လေ။တမာကအခားမလား။ကျမတို့အညာမှာမကြီးထနောင်းတဲ့တမဟာပေါ်ပေါ်များများပေါက်တဲ့ပင်မျိုးပါပဲတမကိုနီးမလို့ခေါ်ပြီးအိန္ဒိယကတော့တမဟာသွားအတွက်အကောင်းဆုံးစေလို့သတ်မှတ်တာမို့သူတို့လူမျိုးတလေတမရိုးနဲ့သွားတိုက်ယုံတော့မကတမစီနဲ့သွားတိုက်စင်းများပါထုတ်လုပ်နေလေရဲ့ကျမတို့စီမှာတော့တမသီးတဲ့အခါအစီကိုစီချိတ်တယ်တမရွက်နှုကိုလူတွေကစားတယ်ဒါပဲအသုံးရှိပါသေးတယ်တမာရွက်နှုတဲ့အခါရွက်နှုခူးရင်တခုတော့သတိထားရတယ်သူ့အကိုင်းကဆက်တယ်လीဒါကြောင့်တကျူးနဲ့ခူးတာကအန်နီရဲ့ကင်းတယ်တမာပွင့်တဲ့အခါသူကလည်းအများကြီးလဲပွင့်တယ်မွေးလဲမွေးတယ်ဒါကြောင့်ကျမတို့ကလေးဘဝမှာတမာပန်းဟာချိုးစရာတင်းကြံအိုးထိုးစရာပန်းမှာပဲတမာဟာမျိုးခွဲမျိုးပါဘယ်နှမျိုးရှိတယ်လဲတော့မသိဘူးကျမတို့စီမှာတော့ဟိုးရင်ကလေးကရှိတဲ့တမာမျိုးကိုကျမတို့ကဗမာမျိုးလို့ခေါ်ကြတယ်စားတော့လေအဲ့ဒါကိုပူကြိုက်တယ်သူကအရွက်ကျဲတယ်နဲတယ်ကျမတို့အထင်သူကအခါနှဲပြီးပူစိတ်နဲ့ထင်တယ်နောက်ဆိုင်တဲ့မျိုးတမာကတော့အရင်ကျမတို့စီမှာရှိနေတာနဲ့ပိုးပြီးအရွက်စီပါတယ်စားတဲ့သူကရှိရင်ဆွဲတမာမရှိရင်အတူတူထားပြီးစားတာပါတိတ်မခွဲတတ်ပါဘူးဒီတမာနဲ့ပတ်သက်လို့မြတ်တန်တင်ကတမာနုချိန်စစ်တန်းဆိုပြီး1989ခုနှစ်ကစောင်းမတစ်ပုတ်ရေးဘူးတယ်မြတ်တန်တင်ကလည်းအညာသားဇာကလည်းအရေးကောင်းဆိုတော့သူ့တမာနုချိန်စစ်တန်းကတမာနဲ့ပတ်သက်ပြီးတကယ်စားတစ်ဆောင်ပေတစ်ဖွဲ့ဖြစ်ကြံရင်ပါတယ်ကျမတို့အညာကဥဒုယာတီကပူစရာရှိလဲတော်တော်ပူပြင်းတယ်ဖရန်ဟိုက်တရာကကြော်ရာချီရယ်ပိုးပူတဲ့နှစ်တွေမှာ130ဒီဂရီလောက်ထိပူးလာတာစောင်းရောက်ပြန်တော့လဲ80ဒီဂရီလောက်ထိအေးပြန်ရောနွေနဲ့စောင်းမှအဲ့ဒီလိုဖရန်ဟိုက်ဒီဂရီ340ချားတော့ဒီဥတုရာသီရဲ့ဒဏ်ကိုခံနိုင်မှုတဘာဝကပေးနိုင်တဲ့အကာအကွယ်ကိုလဲလူကမမောရတယ်ထင်ပါရဲ့အပူရေးကာကွယ်မှုနဲ့ပတ်သက်လို့နွေထနောင်းစောင်းမကြီးလို့အညာမှာရှိတဲ့ထနောင်းပင်နဲ့မကြီးပင်ကိုခုံခုံမင်းမင်းမတ်မောမှုနဲ့စာဖွဲ့လေးရှိပါတယ်။နွေကာမှာထနောင်းပင်ကတိတ်ဖိုးတန်တာအမှန်မှာစောင်းရောက်တော့လဲမကြီးပင်လေအညာမှာနွေရောက်ရင်ရာသီဥတုပူပူကြီးတဲ့မှာနွေပေါက်မှရွက်တစ်တွေဝေးလာတဲ့ထနောင်းပင်ကတနွေလုံးကိုသ
tu suan sa gali ne an tu ni da la au mi ya de yuan nu sain sain gali de wi ni de thanao mi ye ala ga sait chan da sia kaung lai da ji ma wa bu pi lo alun po bian ne pat win chin ne ga tu a ye gali ga le de ge be e twa ra ba ti pin ni yue yue so da a sain ji ba be be pin ga ba yue phit phit sain na ba be da ba me Tanao mi nga tanao yuan nu trai la re a ka sain mong nga ba yuan sain ne ma ma du ba bu. A sain bin me a wa swat de a sain mo. Du ga so bi shuen bi sain ne a sain. Bu lun lun de cha bin ni ga a yuan du ga ma jui de yin le a yang ma la ro be yo ni de chi ma. Du ga wi ni de yuan di de ga nu sain bi wa pan pan gali shi ni lai bong nga ti yuan da su de a yang rui tao ni de ti yuan ba. Jamaga baji miasi mishilo ayango baji vyo mabiyota luta po. Di chen tiya di ma tatao yuan nukale sain la nivo nga tu yei chen mawinya di bene seiko e chen ninsi damlo. Alungo ne chai jina po gao na ba. Biro tatao yuan maji yo ayue ye yue pa gali rui ga di di gali rui ye. Dawe me duro ga seik seik gali twate yue suro Awe ga lan ji yin, da yue chin ma mi ya be, ti san ni de a sain piin piin, mi ya ra. Da chao, ni gu ka bi de a yi bi cha zu zu ro le, da cha ba bi ni ne ma ma tu bu. Da ge lu ang mu bi ka bi de, yue se ke li ri. Da chao, bu lang piin piya de ni bu ga la re lu ga, ta nao mi ye gu win la ya re ka, ti ti da da e dwa re li. Tanao me ngā pīn sāk pīn yī miu, a kāi kā gā bī pīā trātā, tī mō dālū a yī yā zī dē. Tanao a yī yā yō pīn nō lē mākā bū, tū yuā gō jamārū nyā gā lū rī gā sā jā dē. Tanao yuā nū gā lī dvī trāt lā yī kū bī pīok dē. Tanao yuā nū pīok zī dē mā yāo nē. Wē lā kē, ī mā yū tī mī nēm yī bē bāsūn jāo sī jā nē tāu sā jā dē lī. Tu ga chore chine su ram yu ram ho pu. Say na ba. Luri ga tanao bi ngā kā gu kwa bi do. Ta yi ne ya ma tau ne. Tanya cha ya ma le kate. A ye cha ya ma le tanao ga gu te di de. Tanao bi ya ma ji lue bu. Ma ji lo be. Ni shi sa ya re a pe miu. Tu gu te ma gu ao no. A kā kwa du ri ga ta ri cha bu lu ba de. Pa lu le su ro cha ma ru ma. Siwa yi ga ee ji li do. Na ni ga ee me chen ay na ri ga miya miya la lu ba. Tanao ye agu ga ro ma ji bo. Jamaru nge nge ga. Nui tanao sao ma ji so ra go. A daywe ti ti cha cha ti da ma ho pu. Ji la ma. Ma ji wen ye ji o o san san ye ao go wen la ye. Sao nui ma nui ra go ti de. Ma ji wen ga sao nui ma yue ga si dong. Sao go ma tu ga yue jui da. Eri do ma ji yue a tata go ni nga ma tu pao nai mu ti ma ye. Ma ji yue ga jwe vi so yin no a yi nga ra jamaru kalibu wa ro nga ma ji yue nu ku lu lu ngang ke ra po. Ma ji bi mo dek, yue nu ku ja. Lu e di ne ta chin ta jo jo, ma ji yue ku yin ti so ja ne lu mpio ra. Ma ji bi nga gain kai no, lu ji vi ga le jo ja ma ma bu bu. Da lu gao ne a bin so yin da ja be. Maji gai ngā sa mā ma sa ta. La dan la nyo tau yin lu ko si lo ya ni de li. Maji yue ka jwe vi su yin pien. Maji yue a jwe gu mi o za ta ma. Bè miin ti bin sa ta ma ka tèk chai pa re. Maji yue sui mi o za ha tèk kong ta re. Biro mene li pa maji bin ji rui ka po ma po. Dutia ka ba sin mi ji miu gu alao miai ken la ya ro. Po sin paong se ka si la re maji bin ji rui. Sin vi lao lu gong ma yo. Piabong nega gong ta ya re mentally ga yodiye eik awata ya ao. Pena bin lo chachin apin pinay na re go sa cha ya re. Maji ga ro apin to ro ne ji ram ho li do. Maji bin go ma sa cha ro bu. Lolo se eik ga ya jin cha ra go. Si ji ma pye ke ngaro tam yo lo maji bin ni ga. Ya kwa tain len ai e wen ai ma si ni da. Maji ga yue ta sa ra mo te bu. Juan du gali pa la lu. A pu ne a puin gali wien la bi so bian o le jamaru ga. Ma ji bu gali re ku bi piok bi tau sa cha bian yo.
မကြီးပွင့်မကြီးဘူးကိုအချင်းလောက်ပြီးတောက်စားကြပြန်တော့လေမြေပဲဆန်ကလေးနှံကလေးစီချက်ကလေးနဲ့အချင်းတန်တန်ကလေးဖြင့်စားလို့ကောင်းမြန်ရောမကြီးကဖူးပွင့်ပြီးမကြပါဘူးတီးခင်လေးတွေဝင်လာတော့တာပါကျမတို့ညာကမကြီးတီးကိုတီးခင်ကင်းစားကစားပြီးရှင်လာမဲလာချောက်လာတဲ့အထိအရွယ်မရွေးခုစားပါတယ်တီးနုကလေးတွေကိုထောင်းစား ထမ်းပြီးချက်စားလိုက်တာအစေဝင်လို့လာတဲ့အထိပါပဲအစေဝင်တော့လဲတီးရင်ကိုတခါတည်းပြုတ်ပြီးချင်းရင်ဟင်းမှာအချင်းရေထည့်ပြန်ပါရောတီးရင်ကလည်းမှဲ့ကျင်လို့ရှွန့်လာတော့လဲမကြီးသေးရှွန့်ပြင်းကိုမကြီးကျက်စုလို့ခေါ်ကြပြီးဆက်ချင်ဟင်းဖြစ်နဲ့ငပိတင်များနဲ့ချက်စားကြပြန်ပါရောမကြီးကျက်စုဟင်းကအနံ့လေးတစ်မျိုးမွေးသေးတယ်မကြီးကမှဲ့သွားပြီဆိုပြီးရင်တော့တနိုင်ငံလုံးသုံးဖို့ နိုင်ငံသားတင်ပို့ဖို့ဒီကျဲပြန့်သွားပြီလေမကြီးမဲဟာညာဒေတာရဲ့တခုတည်းသောဝင်ငွေရတဲ့ဒေတာထွက်ကုန်မှာအထူးသဖြင့်တော့ကြော်ပရောင်ရမဲတင်းစတဲ့ဒေတာတွေမှာမကြီးဟာစီးပွားရေးလုပ်ငန်းတခုပါကြော်ပရောင်ကထွက်တဲ့မကြီးကအသားထူလို့ဝယ်သမားကဈေးပူပေးရတယ်မကြီးထွက်တဲ့ဒေတာတွေမှာပြောတဲ့စကားတခုရှိသေးတယ်မကြီးတက်လက်ဈေးတက်လက်ပါတဲ့အတိတ်ဘက်က ဒီနေ့မကြီးကတိတ်တီးလို့ဝင်းငေးကောင်းခဲ့ရင်ရှင်းနေတော့မကြီးကအတီးနဲ့နဲ့ရော့မယ်အဲ့ဒီနေ့ကဈေးအထွက်ကောင်းတဲ့နေ့ဖြစ်တယ်လို့ပြောချင်တာပါဒါကတစ်ပင်များရဲ့ထုံးစံတနေ့မှာအများကြီးတီးချရင်နောက်နေ့ဆက်ပြီးအများကြီးမသိဘူးလေအနားယူတဲ့သဘောတီးတော့တီးတယ်ဒါပေမဲ့အတီးရော့တယ်တနေ့နားလိုက်ကြောလိုက်ရင်နောက်နေ့တော့ပိုးတီးပြန်ရောအထွက်ကောင်းမြန်ရောဆိုတဲ့သဘောပါစာရေးဆရာကြီးဒါရိုက်
Shwe shi de ngwe shi de ma ji shi de sa din bu lu ba bu. So de sa ga gali ma mi cha ma po. Anja ga ta cho de da ma ma ji ga si wa yi ma a yi pa ra go pyo chin na ba. Si wa yi go kain twe au cho mu pong zan piang ga za a chain ta chain nong ga ro ha ta li ta khu twa la de de. Edi de da sa ya a la wain tiao ga ma ji go be yue be mya da yang sa ya me. ပဲရွေးပဲမြကိုတော့မြို့တွေခြံလာရမယ်လို့အမိတ်ပေးခဲ့ဘူးပါတဲ့ပြောစမှတ်ကလေးတွေပါပကြီးပင်ဆိုတာစိုက်ထားရင်တပင်ကိုနှစ်တွေရာနဲ့ချီပြီးအသက်ရှည်တတ်တဲ့အပင်မျိုးပကံခိကမကြီးပင်ခုထပ်တီရှိသေးတယ်လို့ပြောနိုင်ပါတယ်မကြီးဟာကြီးခဲတယ်အသက်ရှည်တယ်ပြီးတော့လေးတန်းမိုးတန်းခန်းတယ်ဘယ်မုံနိုင်တိုက်တိုက်မကြီးပင်ကြီးတွေပြတ်တတ်ပြိုလဲကုန်တယ်လို့မဖြစ်လေဘူး အပင်ကတိတ်ခိုင်မြဲတဲ့အပင်တွေပါဒီလိုခိုင်မြဲတော့အเจ้าမသိလို့ခုတ်လဲရရင်မကြီးသားကိုလွှာနေများဖြတ်တောက်ပြီးစင်တီတုံးများဖြစ်အသုံးပြရပါတယ်မကြီးသားကတိတ်မာတယ်မဟုတ်လားစင်တီတုံးလို့လို့အကောင်းဆုံးပဲအဲ့ဒီမကြီးမာတဲ့တက်တီကြောင့်ဒီခင်မှာကြီးမာတဲ့အန်ဒီရဲ့တစ်ခုပေါ်ပေါက်လာတာလဲစိတ်မချမ်းမြေ့စရာကြားလာရတယ်အဲ့ဒါကတော့မကြီးသားကမာလို့သူ့ကိုတွေးပြီး သူ့သွေးဖက်ကိုအမွှေးတိုင်းလုပ်ငန်းသမားများကတုံးဆွဲနေကြပါတဲ့အဲ့ဒီတော့ရေစကြိုးနယ်မှာဆိုရင်မကြီးပင်ကြီးတွေကိုခုတ်လှဲပြီးအမွှေးတိုင်းလုပ်ဖို့ရောင်းစားကြတာမကြီးပင်ကြီးတွေတော်တော်ကုန်ပြီလို့ကြားရတယ်မကြီးဟာကျွန်းတော်ပြုံးတယ်လို့ပြောရရင်ကျွန်းပင်လို့ပြန်ဆိုင်တော့နှစ်ရှစ်ဆယ်နှစ်တရာနဲ့အပင်ကြီးဖြစ်မလာဘူးပြီးတော့မကြီးကိုပြန်ဆိုင်တယ်လူလည်းမရှိဘူးဒါကြောင့် အရွယ်ရောအပွင့်ရောအသီးရောစားရတဲ့အပင်တစ်ခါပေါက်နေရင်နှစ်ပေါင်း၄-၅၆ရာအသက်ရှင်နေတဲ့ပင်ကြီးတွေမို့တိတ်နှမျောရပါတယ်ဖြစ်နိုင်ရင်တော့သူ့ကိုချမ်းသာပေးကြပါလို့တောင်းပန်ခြင်းလှတယ်တစ်ပင်တစ်တော်များကိုချစ်ပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်ကျွန်မတို့ကြပါ